ဝါဆိုလရဲ့မိုးဆက်တွေနောက်မှာတော့ကန်ကန်ဟာစီကားတိုက်မြိုက်တဲ့ဝါကောင်လရဲ့စာရေးတန်မဲပွဲစီကိုရောက်ရှိလာခဲ့ပြန်ပါတယ်ဒီလမှာတော့မြန်မာတို့ရဲ့ရိုးရာအစဉ်အလာအရဖုံးတော်ကြီးကျောင်းတွေမှာစွမ်းနဲ့လူပွဲပစ္စည်းတွေကိုမဲနိုင်ပြီးလူတန်းကြတဲ့ပျော်စရာပွဲတော်လေးရှိနေပါတယ်ကန်ကန်ဟာသူ့ရဲ့ခံရတဲ့တိုက်ပုံအဖြူနဲ့ချိတ်လုံကြီးလေးကိုဝတ်ဆင်ပြီးရွာဦးကျောင်းစီကိုစိတ်လှုပ်ရှားစွာနဲ့လာခဲ့ပါတယ်ကျောင်းဝဲအတွေ့မှာတော့လူတွေဟာမိမိတို့လူတန်းမဲ့စွန်းအုပ်တွေလူပွဲပစ္စည်းတွေကိုစီတန်းပြီးမဲနိုင်ဖို့ပြင်ဆင်နေကြတာကိုတွေ့လိုက်ရတယ်။ကိုင်ကိုင်လည်းမဲလက်မှတ်လေးတစ်စောင်ကိုရရှိခဲ့ပြီးသူ့ရဲ့မဲကဘယ်တန်ကားတော့ကိုလူတန်းရမလဲဆိုတာရင်ခုန်စွာနဲ့ကြည့်လိုက်ပါတယ်။စာရေးတံမဲဝဲဆိုတာကိုလူကျန်တဲ့သူကိုရွေးလို့မရပဲကန်တရားအတိုင်းလူတန်းရတာကြောင့်တကယ့်ကိုတန့်ရှင်းတဲ့စေတနာဖြစ်စေလေလို့လူကြီးတယောက်ကကိုင်ကိုင်ကိုပြောပြခဲ့ပါတယ်။ကိုင်ကိုင်ဟာသူ့ရဲ့မဲကြတဲ့တန်ကားတော်ထံကိုစွန်းအုပ်လေးကိုစိတ်အားထက်သန်စွာနဲ့စက်ကက်လူတန်းလိုက်ပါတော့တယ်။ရုတ်တရက်ကိုင်ကိုင်ဟာတငယ်ချင်းတယောက်ကသူ့ရဲ့မဲပေါက်တဲ့လှူပွဲပစ္စည်းလေးကိုပိုလူကနေတဲ့သူကိုမျှဝေပေးလိုက်တာကိုတွေ့ပြီးစိတ်ထဲမှာအယမ်းကြည်နူးသွားခဲ့တယ်။လူတန်းချင်းဆိုတာဘသူ့ကိုပဲဖြစ်ဖြစ်တန်တူညီတူစေတနာထားရတာပါလားဆိုတာကိုကိုင်ကိုင်တယောက်နားလည်သွားခဲ့ပါပြီ။ကိုင်ကိုင်လည်းသူ့စီမှာရှိတဲ့မုံလေးတွေကိုရွာထဲကကလေးတွေကိုမျှဝေပေးရင်းပျော်ရွှင်စရာဝါကောင်လညနေခင်းလေးကိုဖြတ်တန်းလိုက်ပါတယ်။မော်စာအုပ်လေးထဲက9ခုမြောက်စွန်စားခင်းဟာတော့စေတနာရဲ့အထီးပေကိုတင်ယူရင်းပြီးဆုံးသွားခဲ့ပါပြီ။နောက်တစ်လမှာတော့ဘလို့ထူးခြားတာတွေရှိအောင်မလဲ